င်္ဂလာပါရှင်ဇန်နဝါရီ12ရက်နေ့အတွက်မိုးလေဝသအခမ်းအနားတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ဂျော်ရူတိန်ပုံကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းမှာတည်ရင်တင်းတဲ့ဖြစ်တော်နေပြီးတော့ကပလီပင်လယ်ပြင်နဲ့ဂျန်မင်္ဂလာပင်လယ်ရောရောမှာတော့တည်ရင်နေဖြစ်တော်နေပါတယ်မြန်မာပင်လယ်ပြင်ခမ်းမန်းချက်တွေကတော့မြန်မာကဲရန်ရှောင်းနဲ့ကဲလိုပင်လယ်ပြင်တို့မှာလှိုင်းအထင်အတဲ့ရှိနေပါတယ်လှိုင်းမြင့်နေရတော့6ပြည်ရနေ10ပြည်လောက်မြင့်တက်နိုင်ပါတယ်ဘူရတနိုင်မှုခမ်းမန်းချက်တွေကတော့တနင်္သာရီတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမွန်ပြည်နယ်တို့မှာတည်ရင်သင့်တဲ့ဖြစ်ထောင်းနိုင်ပြီးတော့ကျန်းပြည်နယ်တိုင်းမှာတော့အများဖြင့်တိုင်းရနိုင်တဲ့လို့ခမ်းမန်းထားပါတယ်ရှင်နေ့ပူချိန်ခမ်းမန်းချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့မန္တလေးတိုင်းမှာ34 degree centigrade ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမြို့တော်ကြီးတွေမိုးလေဝသအခမ်းအနားချက်တွေကိုလည်းတင်ဆက်ပေးသွားအောင်ပါဖြစ်ပါတယ်ရှင်